ောက်ခံထားတဲ့သူများမွေးဖွားခဲ့ရာတို့ရွာကလေးစီခေရှင်လာများဝေးဖွားခဲ့ရအရင်မို့တစ်ခေါက်တစ်ခါရောက်လာခဲ့ပြီလမ်းတစ်ချောင်းမှာလဲပန်းမြူတရားခုပွင့်ဝေးစီအရကကျင်းရဲ့တို့ဒီချက်ကြလို့ဉာဏ်သေးသည်ဒီမေစေပဲရီမီတန်တန်ကြီးတန်တန်ကြီးတို့ရွာကလေးပြောင်းလဲနေမန္တမသူပေါင်းရဲ့သူရင်ကြီးပြီးဆန်းငတ်ကြွကြည့်သွားလေဘုံတော်ကြီးဖျားနဲ့ကောင်းရဲ့ပြတ်ထိုးစည်းတဲ့ညုံနဲ့တောင်းလာသူငယ်လူမမယ်လေးများဆုံးလုံးလေးကိုချက်ကြော်တဲ့အခါဗလာနတ်ကြည့်တာအမရှိလို့ဆင်းရဲဒုက္ခရှင်ရဲ့အမှုလီသူတော်ကြီးလိုမဟုတ်ကြီးဩသူတော်ကြီးလိုမဟုတ်ကြီးသူကောင်းညီညာကြီးရွာလူလူသောက်ကြည့်ကြည့်လို့ခါလို့ဒီတရားမှလူသွားလူသာသာနာဒုက္ခဖြစ်ကြကြီးတဏ္ဍီသမန့်ကြီးတို့ရွာကလေးနေပြောင်းလဲနေတန်တန်ကြီးတို့ရွာကလေးပြောင်းလဲနေ